အားလုံးပဲမင်္ဂလာပါ Facebook Media အနေနဲ့လည်းကြိုဆိုလိုက်ပါရစေ။ဒီတစ်ခါပြပြပေးချင်တာကတော့ Coronavirus Challenge ဆိုပြီး online မှာနာမည်ကြီးနေတဲ့အကြောင်းပဲဖြစ်ပါတယ်။ Coronavirus Challenge ဆိုပြီးအစပြုခဲ့သူကတော့ New Jersey ပြည်နယ်ကအသက်22နှစ်အရွယ် Ava Lurie ဆိုတဲ့အမျိုးသမီးပဲဖြစ်ပါတယ်။ March 15ရက်နေ့ကသူမဟာလေရင်ပေါ်ကအင်တာထိုင်ကုန်ကိုရှာနေရနေတဲ့ video တစ်ခုကို TikTok လို့ပြီး Twitter မှာပြန်တင်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ဟာဆင်းရဲပြီးတနာဖို့ကောင်းတဲ့လူတွေအတွက်ပဲအခုဒီလိုလောက်တာကမီဒီယာတွေကိုထရိုးကျင်လို့ဖြစ်ကြောင်းပြီးတော့ဒီဗိုင်းရပ်စ်ပိုးက baby boom generation တွေကိုဖဲထုတ်နိုင်မှုမျှော်လင့်နေဆိုတဲ့ဇာတ်ကားတွေလည်းပြောခဲ့တယ်လို့ television network တစ်ခုဖြစ်တဲ့ RT ကပြန်လည်ဖော်ပြခဲ့ပါတယ်။ baby boom generation က1946ခုနှစ်1964ခုနှစ်အတွင်းမွေးဖွားခဲ့တဲ့လူတွေကိုရည်ညွှန်းတာပဲဖြစ်ပါတယ်။အဲ့နော်အမျိုးသားတစ်ယောက်ကလည်းကိုရိုနာဗိုင်းရပ်စ် challenge ဆိုပြီးလေရင်အင်တာထိုင်ကိုရက်နေတဲ့ video ကိုတင်ခဲ့ပါတယ်။နောက်ထပ်အမျိုးသမီးတစ်ယောက်ကလည်းထိုအစီအစဉ်မှာပါဝင်ခဲ့ပြီး Twitter မှာတင်ခဲ့ပါသေးတယ်။ထို video တွေက internet တခွေမြန်ဆန်စွာပြန့်နှံ့သွားခဲ့ပြီးလူတော်တော်များများကတော့ဒါကယူနတ်ရဲ့အပြုအမူတစ်ခုပဲ။တချို့လူတွေက social media ပေါ်မှာသူများအာရုံစိုက်တာခံရဖို့မဟုတ်တာတွေရှောက်လို့ပြနေဖို့လိုတယ်လို့ယုံကြည်နေကြရဲဆိုပြီးဝေဖန်ပြောဆိုခဲ့ကြပါတယ်။ပြီးခဲ့တဲ့16ရက်နေ့မနက်ပိုင်းထိတရင်ကျင်းကြက်တွေအရာကိုရိုနာဗိုင်းရပ်စ်ပိုးဆက်ခံရရသူ 36,389 ယောက်ရှိနေပြီးလူပေါင်း 6,500 ကျော်သေဆုံးသွားခဲ့ပြီဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးစိတ်ဝင်စားစရာသတင်းတွေအပြင်အလားပါကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်း Facebook Media ကနေအမြဲတိုက်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။